နာပါအမမေဆိုရေးမြင်ပါပါရှင်အမရဲ့ကိုရေးချင်းချုပ်လေးကိုကျွန်တော်မိတ်ဆက်ပြပါပြီးတော့အမတို့ရောင်းရဲ့အကြောင်းလေးကိုကျွန်တော်ပြပြပေးပါဦးခင်ဗျဟုတ်ကဲ့ရှင်ကျွန်မနာမည်မမေဆိုဖြစ်ပါတယ်ကျွန်မက Creative Force Design ရဲ့creative director တူဖြစ်ပါတယ်ကျွန်မ Raffle Design Institute မှာပညာသင်ကြားခဲ့ပါတယ်ရှင်ပထမဆုံးဒီ project ကိုစတင်လုပ်ကိုင်ဖြစ်တဲ့အကြောင်းကိုပြောပြပါလားဟုတ်ကဲ့ရှင်ကျွန်မကိုဒီ design ရဲ့ passion ကိုမြတ်သူကနေဖုံးဆက်လာပါတယ်သူ့ရဲ့ design လေးကcafe တခုသူလုပ်ချင်တယ်ပေါ့နော်သူ့ cafe ကတော့တခြား common design နဲ့မတူဘူးပေါ့နော်သူကကားရေစေးစီထိုးနဲ့ဆိုင်ပင်နာမှာရှိရတဲ့အတွက်ကျွန်မကိုပေါ့နော်သူကလုပ်လို့ရလားလားမေးပါတယ်အဲ့ဒါနဲ့ကျွန်မ location ချက်လာကြည့်ထိုင်တော့ကျမနဲ့သူနဲ့တွေ့ဖြစ်တယ်အဲ့ဒါနဲ့ကျမတို့ AD project လေးစပြီးလုပ်ကင်ဖြစ်သွားပါရှင်ဟုတ်ကဲ့မှာ design concept အနေအကြောင်းလည်းကျွန်တော်ရှင်းပြပေးပါမယ်ပြီးတော့ဘယ်လိုမျိုးစိတ်ကူးရခဲ့လဲဆိုတာလေးအကြောင်းပေါ့ကျမ restaurant တစ်ခုကိုစဉ်းစားမယ်ဆိုလို့ရှင် client အောင်ကျမအရင်ဆုံးမေးပါတယ်ဘယ်လိုမျိုးအစားအစာမျိုးကိုရှောင်းပါလဲပေါ့နော်ပြီးတော့သူ့ရဲ့ logo design ကိုကျမမေးရဲ့အဲ့ဒါကိုအခြေခံပြီးကျမစဉ်းစားမှာပါနော်ဘာလို့ဘာအစားအစာမေးလဲဆိုတော့ကျမတို့က restaurant တစ်ခုမှာအရေးကြီးဆုံးကတော့ kitchen ပဲkitchen ရဲ့ site ကိုကျမတို့က restaurant ရဲ့ဘာရောင်းမှာလဲဆိုပြီးမှပဲ kitchen ရဲ့ site ကိုကျမတို့မှန်းဆနိုင်မယ် kitchen site ကိုမှန်းဆပြီးမှကျမတို့ furniture လေးရောက်ပိုင်းတွေကိုတခြားပြန်စဉ်းစားရမယ် furniture လေးရောက်ပိုင်းကနေပြီးမှပဲကျမတို့အဲ့လိုမျိုး wall finish design တွေပြီးတော့ပေါ့အဖက်ဖက်ကနေပြီးတော့ကျမတို့ကပြန်ကားပြီးတော့ design ကိုစဉ်းစားတာဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ကျမက logo design ကိုမြင်ရတဲ့အခါမှာသူက century ဆိုပြီးတော့သူပြောတယ်အဲ့ century ပြောတဲ့အတွက်ကျမကနေပြီးတော့ပြန်ပြီးတော့ကျန်းစင်းတာပါเนาะ century ဆိုတော့အနာကြီးကိုကျွန်မအောက်တော့ထိုင်မှာအရင်ဆုံးရောက်သွားတာပါเนาะခစ်တစ်ခုကိုကျွန်မဖန်တီးရဲ့အခါမှာကျွန်မ1950ကခစ်ကိုကျွန်မပြန်ပြီးတော့တွေးကြည့်မိရဲ့အခါမှာသူ့ရဲ့ decoration တွေကလာလေကျွန်မစိတ်ဝင်စားပါเนาะအဲ့ဒါ industrial နဲ့ဒါ Vermis vintage ကိုပေါင်းစပ်လိုက်ရင်ဘယ်လိုဖြစ်မလဲဆိုတော့အတွေ့အကြုံဝင်လာအဲ့ဒါနဲ့တစ်ဆင့်ကျွန်မဒီလို design တွေဖန်တီးခဲ့ပါတယ်ရှင်ဒီ final design ရမှုအတွက်ဘယ်တော့အချိန်ယူစဉ်းစားခဲ့ရလဲရှင်ပထမအဦးဆုံးကျွန်မ client နဲ့တွေ့ရပါတော့တွေ့ရတဲ့အချိန်မှာကျွန်တော် conceptual ပေါ့နော် conceptual layout နဲ့ move ကိုပထမတစ်ပတ်မှာပြလိုက်ပါတယ်ပထမတစ်ပတ်မှာပြလိုက်တဲ့အဟာကိုသူကသဘောကျအောင်ပါတော့သူထပ်ပြီးတော့မပြောင်းတော့ဘူးသူအဲ့ကျွန်မရွှေချယ်တဲ့ vintage နဲ့မှာ industrial theme နဲ့သဘောကျရတဲ့အတွက်ကျွန်မကဒီကြက်တစ်ပတ်မှာကျွန်မကို 3D ဆွဲလိုက်တယ်3D ပြီးရတဲ့အချိန်မှာကျွန်မနှစ်ပတ်ကြာပါတော့နော်အားလုံးဒီကြက်ထဲမှာနည်းနည်းပါ option နဲ့ပါပြောင်းတာလေးရှိရယ်ပြီးတော့မှမောင် detail set ကိုသွားရဲ့အခွတ်အတွက်အမမောင်းတော့3 weeks to 4 weeks လောက်ကြာပါရဲ့ရှင်ဟုတ်ကဲ့ပါဒီ design ကိုစဉ်းစားတဲ့အခါမှာရောနှမ်းမမှုတွေရှိကနာမသိဘူးညရှိရပါတော့တမမမှုဆိုရင်ကျမတို့က designer ဖြစ်တဲ့အတွက်ကျမတို့ရဲ့စိတ်ခံစားမှုကိုကျမတို့အမြင်နဲ့ဖွင့်ထားတာပေါ့နော်ဒီ design မှာကျမက industrial နဲ့ Vermis vintage ကိုစဉ်းစားတော့အမြင်နဲ့ကျမစဉ်းစားရတယ်ဘယ်လိုမျိုးပကြီကားတွေကပို့ပြီးတော့ဆွဲဆောင်မှုရှိလဲပေါ့နော်အဲ့ဒါကိုကျွန်မအမြဲကြည့်တယ်ပြီးရင်ဟိုခစ်ကဥပုံစားဖို့ဟိုခစ်ကအတုံးဆောင်နေအဲ့ဒါလေးစားကျွန်မပြန်ကြည့်ရတယ်ကျွန်မအတွက်တော့အဲ့လိုပေါ့နော် vintage မြန်မာအတင်းကိုတိစားပြန်လေ့လာခဲ့ရတာပေါ့နော်ဒီ design နဲ့ပတ်သက်ပြီးတော့အားရတဲ့အချက်တွေရှိလားဒီ project ကတော့တိတိမမမဟုတ်တဲ့အတွက်ကြောင့်မလို့တစ်ခုချင်းစီတော့ကျွန်မပြောတော့အားလုံးဆိုရင်တော့အားရပါတယ်ဆိုတော့ဒါကကျွန်မလိုချင်တဲ့ theme အတိုင်းအောင်ဝင်တဲ့အတွက်ကြောင့်မလို့ပေါ့ရှင်အဲ့အားမရတဲ့အပိုင်းဆိုကျွန်မလုပ်ချင်ခဲ့ရပေါ့နော်ဥမာ graphic ပေါ့နော် graphic ကကြတော့ကျွန်မက vintage pop up ပုံစံမျိုးကျွန်မလုပ်ချင်တာပေါ့နော်ဒါပေမဲ့လည်းကျွန်မမှာကျွန်မ client ပေါ့နော် budget နဲ့ timeline အချိန်မရတာကျွန်မ graphic designer ကိုမအပ်လိုက်ရအောင်ပေါ့နော် internet မှာရှိရပုံတွေကိုပဲကျွန်မ DIY ပြန်လုပ်ခဲ့ရတယ်ဥမာဟိုပကြီကားလေးဆိုလို့ရှိရင်ပေါ့နော်ကျွန်မအဲ့လိုမျိုး print out ထုတ်ပြီးတော့မှအဲ့လိုကပတ်ပုံစံမျိုးနဲ့ပြန်ပြီးချိတ်ဆွဲထားတဲ့ပုံစံမျိုးဖြစ်ပဲပြောင်းလဲလိုက်ရအောင်။အနည်းငယ်ဒါအကြွေအချိန်ရမယ်ဆိုရင်တော့ဒီထက်ပိုကောင်းတဲ့ graphic တွေရမှာပေါ့နော်။ဘာလို့ဆိုတော့စားတော့ဆိုင်တစ်ခုက interior တစ်ခုရဲ့နဲ့မလုံတော့ဘူးရှင်။ဘာလို့လဲဆိုတော့ interior အပြင်နေရာမှာချိတ်ဆွဲထားတဲ့ graphic တွေပါမယ်။ပြီးလို့ရှိရင်အတော့စားတော့ဆိုင်ရဲ့အနံ့တက်တွေရှိတယ်။အဲ့လို dimension တွေပေါ့နော်။အဲ့လိုမျိုးပေါင်းစပ်ပြီးမှ perfect ဖြစ်တဲ့ design ကိုရမှာပါဖြစ်တဲ့အတွက်နည်းနည်းတော့ပြောင်းချင်တယ်။ဒီ design ကိုလည်းတွေ့ပုံပေါ်တဲ့အခါမှာရောအခက်ခဲလေးတွေရှိတာမသိဘူး။အခက်ခဲကတော့အရင်ကတော့မရှိဘူး။ဘာကြောင့်လဲဆိုတော့ကျမတို့က trend တိုင်းသွားထားတာကိုဥမာဒီ design trend ဆိုတော့သူ့ရဲ့ significance ရှိရပေါ့ industrial ဆိုဘယ်လိုသွားရမလဲ။ဆိုတော့အရင်ကတော့မရှိပါဘူး။ material ရေးချေတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ဘာမှပြောချင်နိုင်ရှိပါလား။ကျမတို့ material ရေးချေတဲ့အပိုင်းမှာဆိုလို့ရှိရင်ပေါ့နော် design theme ပုံမူတည်ရယ်။
အဓိကမူတည်ပါတော့ဒီဆိုင်မှာဆိုရင်တော့ရန်ကြီးတော့တိတိမမအကြီးတော့မရှိပါဘူးကျွန်တော်တော့တောင်းထားရဲ့ Seamless Creek Wall ကြီးရှိမယ်ဒီ floor ဆိုလို့ရှိရင်ကျွန်တော်တို့ဘာမှပြန်မလုပ်ဘူးဒီ existing line ထားတာရယ်ဒီ ceiling နေဆိုလို့ရှိရင်လည်းကျွန်မ existing line ထားတာပြီးတော့ save တုတ်လိုက်တယ်ဒီ sign တစ်ခုမှာနည်းနည်းထူးခြားတာကိုဆိုနှမ်းရံပေါ့ ceiling နေမှာကျွန်မတို့ဘယ်လို call lighting နေပေါ့နော် down light တွေတစ်ခုမှမထည့်တာအားလုံးက phantom light တွေပြီးလို့ရှိရင် wall ကနေပြီးတော့ကျွန်မတို့မီးပေးတဲ့ design နေပေါ့နော်တချို့ furniture တွေဆိုကျွန်မတို့ wall မှာ furniture ကို wall အဖြစ်ပြောင်းလိုက်တာဒီ sign မှာဆိုလို့ရှိရင်ဆိုတော့ material ဘိုင်းကကြတော့ industrial material ဖြစ်တဲ့အတွက်ကြောင့်တော့များများဆက်စားတော့ပြောစရာတော့မရှိပါဘူး။ဟုတ်ကဲ့ဒီ project မှာတရားရှာတတိထားပြီးတော့ဆောင်ရွက်ခဲ့ရတယ်ရောရှိတာမသိဘူးညာ။အသေးစိတ်ကတော့လုံးရတာပေါ့နော်။ဘာလို့လဲဆိုတော့အသေးစိတ်လုံးမှသာပြည့်ပြည့်စုံတဲ့ interior တစ်ခုဖန်တီးနိုင်မှာဖြစ်တဲ့အတွက်ကျွန်တော်ကဘယ် project မဆိုအသေးစိတ်လုပ်ပါရဲ။ graphic design အစားအသေးစိတ်လုပ်ရတာပါပဲ။အနာဂတ်မှာဖြစ်စီခြင်းနဲ့ဖျောက်လုံးဝင်လို့ဒီမန်ထားတဲ့ design တွေများရှိသလားရှိ။များတော့များတယ်ရှင့်။ဘာလို့လဲဆိုတော့ကျွန်မကတိတိလေးရအစားဒီထိလုတ်ချင်တာဥမာ offset လေးတက်သေးလေးရအစားကျွန်မဖန်တီးချင်တာပေါ့နော် material ကို local မှာရှိရ material နဲ့ foreign ရှိရ material ဘယ်လိုပေါင်းစပ်လို့ရလဲအဲ့လိုပေါ့နော်တက်သေးလေးရအစားကျွန်မအဲ့လို complex building တွေအထူးကိုကျွန်မလုတ်ချင်ပါတယ်ပြီးလို့ရှိရင်လည်းကျွန်မ design trend တွေကိုလည်းအဲ့လိုတမျိုးတည်းမသွားဘဲနဲ့ mix and match လုပ်တဲ့ပေါင်းစပ်ပြီးတော့ဖန်တီးချင်ပါတယ်လက်ရှိလည်းအသေးစိတ်ပေါ့နော်ဘယ်ရမဆိုအသေးစိတ်လုတ်ခိုင်းနေပါတယ်ကျွန်တော်တို့ interior designer တွေမှာအဓိကလိုအပ်တာတက်သေးလေးရ every detail တွေဖြေကြည့်ပါတယ်ဆိုတော့ရန်ကုန်မှာတည်တဲ့အတိုင်းပဲ rent space ကရန်ကုန်စေးကြီးတော့လေ interior designer တယောက်ကတတိချာချာလေးကိုအသေးစိတ်ကိုလိုက်လုပ်ရပါတယ် space ကလက်မစားပြီးတော့မှားလို့မရပါဘူးတချို့တစ်ဖြည့် restaurant ဆိုအရေးကြီးပါတယ် restaurant kitchen နေရာစား size တွေဆိုလို့ရှိရင်အားလုံး every detail ကိုကျွန်တော်တို့အသေးစိတ်လိုက်လုပ်ရပါတယ်ရှင်အမားတို့ဒီ creative force ကနေပြောပြီးစီးပါတဲ့ project တွေညောင်းနေတယ်ပြောပြပေးပါအောင်ဗျ။အော်ဟုတ်ကဲ့ရှင်။ creative force မှာများသောအားဖြင့်ကျမတို့က FME project တွေလုပ်ရပါတယ်။ကျမတို့လုပ်ထားတဲ့ project တွေ FME project တွေကတော့တော်တော်များများတော့ရှိပါရဲ့ရှင်။အဲကျမတို့လုပ်ထားတာဆိုရင်မြန်မာ plaza မှာဆိုရင် Aston နဲ့ Manhattan Fish Market Junction City မှာဆိုရင် Aston Kitzong Shakespeare Mansion အဲ့လို YKK ကို Apex Gift Store အဲ့လိုမျိုးပေါ့နော်။ကျမတို့က interior တွေတော်တော်များများလုပ်ဖို့ရအတွက်ကြုံတော့ရှိပါတယ်ရှင်။အဲဆိုင်ထဲဝင်လာတွေကဒီ나이လေးကိုတကယ်တမ်းထူးထူးခြားခြားဖြစ်နေရပေါ့နော်။အဲ့ဒီအတွက်တော့ဘယ်လိုများလုပ်ထားလဲဒီလိုရအောင်လုပ်ဖို့ကျမရဲ့ concept ထဲမှာပေါ့နော် concept ထဲမှာ logo ထဲမှာ century ဆိုရနာယီရတော့အဓိကထားအောင်ပါပေါ့နော်အဲကြောင့်ဝင်ဝင်လာခြင်းမှာကျမနာယီကိုထားတယ်ဒီနာယီကိုလည်းကျမတိတိကျကျ DIY လုပ်ခဲ့တယ်အဲ့ဒီလက်တံလေးတွေကအစကျမ DIY လုပ်ခဲ့ပါတယ်ဟုတ်ကဲ့ပါအမားတို့ဒီ creative force ကနေပြီးတော့ sign busy ခဲ့တဲ့ project တွေအကြောင်းလေးသိပြသေးတယ်ဟုတ်ကဲ့ကျမတို့လုပ်ခဲ့တဲ့ project တွေဆိုရင်တော့ commercial project တွေကတော့များပါတယ်ရှင်commercial project မှာဆိုရင်ဥမာ playground ဆိုရင်ကျမတို့ junction city ရ kitchen ကိုကျွန်တော်လုပ်ခဲ့ပါတယ် design period ကတော့တစ်လလောက်ကြာပြီးတော့ the whole project construction period ကကြာကျွန်တော်နှစ်လကြာခဲ့ပါတယ် restaurant မှာပြောမယ်ဆိုရင်တော့မြန်မာ plaza မှာဆိုရင် Manhattan Fish Market Aston ပေါ့နော် junction city မှာလည်းလုပ်ခဲ့ပါတယ် junction city မှာဆိုရင်တော့ YKKO Aston Shakes မြန်မာ design Apex kisson ပေါ့နော်အဲ့ဒါလုပ်ခဲ့ပါတယ် residential project တွေလည်းတော်တော်များများလုပ်ခူးပါတယ်ရှင်ဒီလိုပဲကျမ design တွေကတစ်ခုနဲ့တစ်ခုမတူပါဘူးဆိုတော့ကျမကိုယ်တိုင်ကလည်းအဲ့လိုမျိုးပေါင်းစပ်ရတာကြိုက်တယ်အဲ့လိုမျိုး design modern ဆို modern တော့အားမကြိုက်ဘူး contemporary အဲ့လိုမျိုး modern မြန်မာပဲပြင် modern contemporary အဲ့လိုမျိုးပေါင်းစပ်ရတာကြိုက်တယ်ကျမရဲ့ restaurant တော်တော်များများဆိုလည်း design တွေကိုအားလုံးရောနှောထားတာတွေ့ရပါတယ် restaurant တော်တော်များများမှာတော့ design တွေကတော့တစ်မျိုးစီပဲပေါ့နော်ကျမတို့ creative force page မှာလေ့လာနိုင်ပါတယ်ရှင်ဒီရဲ့ project တွေအမှအမအနေနဲ့အားရချင်တဲ့မှုအရှိဆုံး project တစ်ခုကိုအသေးစိတ်ရှင်းပြပြပါလားဟုတ်အားရချင်တာရှင်းတဲ့မှုအရှိဆုံးဆိုတော့တော်တော်များများတော့ကျွန်မအားရပါတယ်ပြီးတော့ကျွန်မတို့တိတိကျကျ design documentation ထိလုပ်တဲ့အတွက်ကြောင့်မလို့တပုံစံနဲ့တော့ထွက်တာပေါ့နော်ပြီးတော့အဓိကအားဖြင့်ကျမတို့ design စဉ်းစားမယ်ဆိုရင် budget ကအရေးကြီးတယ် client ကစတာတွေက budget နဲ့လာပေါ့နော် budget ပေါ်မူတည်ပြီးတော့ကျမတို့က design တွေစဉ်းစားတာပေါ့နော်တချို့ကောင်းကောင်းပေးနိုင်တဲ့ budget မျိုးဆိုရင်တော့ quality product တွေရတာပေါ့နော်တချို့ကြတော့လည်း budget restrict လုပ်ထားတယ်ဒါပေမဲ့လည်းကိုကအရန်ဖြစ်ချင်း
material လေးနည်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 းလေးပေါ့เนาะ material specification နည်းနည်းလေးကိုအနည်းဆက်ဆုံးတူအောင်ကျွန်တော်တို့ changes လုပ်ရတဲ့အပိုင်းရှိရဲ့တချို့ project တွေတော့ရှိပါတယ်ဘယ်လိုခေါမလဲအမှန်တိုင်းပြောရမယ်ဆိုရင်တော့ဘယ်လိုခေါမလဲ design တစ်ခုကောင်းမကောင်းဘူးဆိုတာ client ပေါ့အများကြီးမူတည်တယ်ဒါပေမဲ့တချို့နေရာကတော့မထင်ကြဘူးเนาะ designer ကပဲအပြစ်ပြောကြတယ်ဒါပေမဲ့ client ပေါ့မှာအများကြီးမူတည်တယ်တချို့ client ကြအရင်အမြင်ရှိရဲ့အမြင်ရှိရဲ့ဟာဆိုလို့ရှိရင်ကိုလုတ်ပေးရဟာအမှန်တရားအလုံး extra လက်ခံတယ်ပေါ့เนาะကိုဘလောက်တော့သူက accept လုပ်နိုင်တယ်တချို့ကြပြန်တော့လဲသူကဘလုံးမအောင်ပြောလို့မရတဲ့အပိုင်းတွေရှိရဲ့ကျမ design တချို့ဆိုလို့ရှိရင်ကျမလုတ်ကောင်းကောင်းလုတ်ပေးထားရှိဒါပေမဲ့တချို့ဟာတွေကိုသူစိတ်ကြိုက်တယ်ဝင်ပြင်လိုက်တဲ့အခါမှာဒီဇိုင်းကအီလီယန်နဲ့အရင်များသွားဘူးဘယ်လိုခေါ်မလဲ dominant point မဖြစ်ဘူးသူစည်းမှုမဖြစ်ပဲနဲ့အဲ့လိုပေါ့နည်းနည်း divert ဖြစ်သွားတဲ့ဟာတွေလည်းကျမကြုံမှုပါရဲ့အဲ့ကြောင့်နောက်ပိုင်းမှာကျမကတော့နောက်ပိုင်းဆိုလို့ရှိရင်ကျမ client ကိုပေါ့နော်ဒီ option တွေပေးရဲ့ကျမပြန်ဆွဲပြပေးရဲ့အကိုဒီဇိုင်းကဒီလိုဖြစ်နေပြီပေါ့နော်ကျမ 3D နဲ့ပြလိုက်တဲ့အခါမှာအခါကျရင်တို့လက်ခံသွားကြတယ် designer တယောက်ကတော့ကိုလိုချင်တဲ့ point ကိုရချင်တယ်ဆိုရင်တော့တတိချက်ချကိုကပြန်ပြီးတော့ပေါ့နော်ကိုတင်ပြပေးရပါတော့เนาะအဲ့အမှပဲသူတို့လည်းမြင်တော့ပါเนาะအမဒီ interior designer တယောက်အနေနဲ့ဒီအထာမှာပေါ့ဒီ material တွေပတ်သက်ပြီးတော့ဘယ်လိုမျိုးနေတာဟာမျိုးရှိလဲဆိုတာမျိုးတွေဆက်နောက်ဝေမျှပေးပါအောင်ဗျာကျွန်မအနေနဲ့ပေါ့เนาะ project တွေကိုအရင်ဆုံးကြည့်ရပါတော့เนาะဘယ်လိုမျိုး project လဲမာ residential လား commercial လားပေါ့เนาะ residential ကတော့နည်းနည်းရှင်းပါတယ် commercial ကတော့ပို့ပြီးတော့နည်းနည်း complex ဖြစ်တာပေါ့เนาะဥမာrestaurant ဆိုလို့ရှိရင်လေသူရဲ့ standard specification ကရှိတာ restaurant မှာဆို floor တွေဆိုဘယ်လို floor မျိုးတောင်းရမလဲ kitchen floor အစ everything อ่ะသူရဲ့ဘယ်လို common standard ရှိပြီးသားเนาะကျမတို့ကဘာဖြစ်ဆို restaurant ကအများဆုံး traffic အရင်များပြီးပျက်စီးမှုတွေအရင်လွယ်တော့ durable product ကိုတောင်းရမယ်ဒါပေမဲ့အဲ့လိုပေါ့เนาะမဖြစ်မနေဘယ်လို common တောင်းရမယ်ဟာဆိုလို့ဥပမာကျမဆွဲထားဒီဇိုင်းကတော့အရင်နူးညံ့နေတဲ့ဒီဇိုင်းထားပါတော့ကျမသုံးထားမဲ့ material နဲ့တန်းတန်းတန်းဆိုလို့ရှိရင်အဲ့တန်းတန်းတန်းကိုပဲနူးညံ့တဲ့ behavior ဖြစ်အောင်ကိုကပြန်ပြောင်းပေးရမှာပေါ့နော်အဲ့လိုမျိုးတွေလည်းရှိရဲ့သူ material စဉ်းစားတဲ့အခါမှာကျမတို့ကတော့ design team ကိုအရင်ဆုံးချပြီးမှပဲပြန်စဉ်းစားတာပေါ့နော်ပြီးတော့မှအသေးစိတ်ဘယ်လို transform လုပ်လို့ရလဲဘယ်လိုအသင်ကူးလို့ရလဲဆိုတော့ကျွန်တော်ပြန်စဉ်းစားပါတယ်ရှင်ဟုတ်ကဲ့ပါအမဒီ interior design ကိုနှိမ့်လာတဲ့အခါမှာပေါ့ကျောင်းတက်တဲ့အခါမှာ ਨੇ အပြင်လက်တွေ့ဘဝမှာဝင်ရောက်လုပ်ကြရတဲ့အခါမှာဘာတွေများကွာခြားမှုရှိနေမသိဘူးね။ကျောင်းတော့ ਨੇ အခုနဲ့ကွာခြားချက်ကတော့ကျောင်းတော့ကကြာတော့ကိုယ့်ရဲ့စိတ်ကူးကိုကဘယ်လိုပဲပြေပုံဖော်လို့ရတယ်စိတ်ကူးမှာရှိရတဲ့အတိုင်းပုံဖော်လို့ရတယ်။တက်တလို့ limitation နဲ့တာပေါ့နော်။အပြင်လက်တွေ့ဘဝမှာကြာတော့ဘယ်လိုဖြစ်လဲဆိုတော့ပထမအဆုံးစလာတဲ့ budget နဲ့ timeline ကအရင်ရေးကြည့်ရဲ။မြန်မာပြည် client တော်တော်များများကသူက timeline ကအရှမ်းကိုတူတောင်းတယ်ပေါ့နော်အဲ့ timeline နဲ့ကိုဟိုးလောရတာနဲ့ပြီး budget ကစကားပြောရပေါ့နော်အဲ့ဒီ budget အဓိကပေါ့သူတို့တက်နိုင်တဲ့ log ကိုပဲကျမတို့က design စဉ်းစားရတယ်နောက်တစ်ခုကကြတော့ materials ကျမတို့ရဲ့ material ရန်ကုန်မှာကန့်သက်ချက်ရှိရပေါ့နော်ကိုလုံးချင်တဲ့ material တို့ခါကြရင်ကိုကလုံးလို့မရတော့တခြား substitute material တွေတုံးလိုက်ရတဲ့အတွက်ကြောင့်မလို့တိတ်ပြီးတော့ satisfy တော့မဖြစ်ဘူးပေါ့နော်အဲ့ဒီဘိုင်းရှိနေနောက်တစ်ခုကကြတော့ workmanship တက်လာမြန်မာပြည်မှာကျတော့ workmanship ကိုတိတိကျကျကိုပေးရဲ့ design ကိုလုပ်နိုင်ဖို့ဆိုတာတော်တော်မလွယ်ဘူးလေအဲ့ဒီအတွက်ကြောင့်မလို့ခါလေကြလို့ရှိရင်ပုံဆွဲပြီးလို့ရှိရင် detail ထုံရင်ထုတ်ပေးသည့်တိုင်အောင်တို့ကမလုပ်နိုင်တာရှင်ဒါကြောင့် site ထဲမှာကိုကသွားပြောရတဲ့ကိုနဲ့ contractor နဲ့ညှိရတဲ့အပိုင်းတွေပါနည်းနည်းခက်ခက်ခဲအထက်ခဲရောရှိရအောင်နော်ထွက်လာပြီးပြန်တော့လဲလက်ရတက်ရမှုမတက်ရမှုအပိုင်းတွေလည်းတိတိကျပြန်ကြည့်ရအောင်နော်ထားနိုင်ငံတွေမှာကျတော့အဲ့လိုမျိုး interior လုပ်တဲ့အခါမှာတော်တော်ရက်ရှိရတို့မှာ material အစုံရှိရအောင်မြန်မာနိုင်ငံမှာကျတော့အဲ့ဒီဟာလေကန့်သက်ချက်တွေရောရှိပါတယ်။အမှန်တော့ဆုံးစကားလက်ဆောင်အနေချုံနေတယ်ဗောနဲ့ပြောနေတယ်။အခုနောက်ပိုင်းက interior industry ကအရင်က blooming ဖြစ်လာတယ်။အဲဆိုအခုဆိုလို့ရှိရင်လည်းရန်ကုန်မှာဆိုလို့ရှိရင် restaurant ဆိုင်တွေတော်တော်များများပေါ်ပေါက်လာတယ်ဗောနော်။ကျွန်မဒီအတွက်လည်းအရင်ဝမ်းသာပါတယ်။အခုနောက်ပိုင်းမှာတော့ interior designer တွေတက်သက်စလူတွေတက်လက်မှားချခြင်းပါတယ်။ဘယ်အရာမဆိုကျွန်မတို့ project ဆက်လုပ်ပြီဆိုလို့ရှိရင် research များလုပ်ပေးပါ။ theme တွေကိုလည်းတိတိကျကျ follow လုပ်ပေးပါပါနော်။ပြီးလို့ရှိရင်အမြဲတမ်း design တစ်ခုလည်းဆို design တစ်ခုလည်းမသွားပါနဲ့။တိတိကျကျ detail စဉ်းစားပြီးတော့ကိုယ့်ရဲ့ hand လေးပါပေါင်းဆက်ပြီးပါ။အဲ့ဒါပဲမှားချခြင်းပါတယ်။ပြီးတော့လည်း client တော်တော်များများ budget နဲ့ timeline concern ဖြစ်ပါတယ်။အဲ့အတွက်ကြောင့်မလို့မောင်လေးတို့ညီမလေးတို့အနေနဲ့လည်း client ကိုပေါ့နော် good quality လိုချင်နေဆိုရင်ပေါ့အချိန်နဲ့ budget နဲ့ကိုဒီထက်ပိုကြီးပေးစေချင်ပါတယ်။အချိန်ပေးနိုင်တာနဲ့အမျှ project ရဲ့ quality ကပိုကြီးမြင့်လာတဲ့အတွက်ကြောင့်မလို့ပါ။အဲ့ဒါလေးလည်း
ပေါ့နော် request လုပ်ဖို့မမေ့ပါနဲ့လို့ပြောချင်ပါတယ်ဟုတ်ကဲ့ရှင်ကျွန်တော်တို့ creative fox အနေနဲ့လည်းဒီထက်မကdesign တွေပို့ပြီးတော့ customer satisfaction ပိုများအောင်ကျွန်တော်တို့ပေးဖို့လည်းဆက်လက်ပြီးတော့လည်းစူးစမ်းသွားပါမယ်ရှင်အခုလိုမျိုးအချိန်ပေးပြီးတော့ဒီကုတကလာရောဖိအားပေးတဲ့အတွက်အမောကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်မလည်းအရင်ကျေးဇူးတင်ပါတယ်အခုလိုဒီကုတကလာပြီးတော့ interview ပေးရဲ့ live flight media ကိုလည်းအရင်ကျေးဇူးတင်ပါတယ်ရှင်